Okay, Shima Joe Rapio Lila, you are a Kuchinaru, Connie did a tight chew Lila. Never take a general number, cana, can't be canan in a tamara did a tidy pit, Mesu Jawama to give me. Buy a bit by shop 16 bit, in teacher, diner 32 bit, long up 64 bit. Lead Hajino, a did a tidy alawan, Salavuchine side. Being Joe Boolean did a tidy 1 bit pair, but Carita did a tiger 16 bit. Page of flow at the bear or flow at 32 bit per bit or the bear 34 bit per day. And at the node, very very along a polyma, primitive data types of machine, along a reference type even, along an object, do it not? Polyma data. Pure a very very data type along a machine, treat as you like buy to shore, flow to end, along a banner sign, so long genius sign, I do it. True or default value, true my default value machine. Before we do machine the Pavilu Redra, Tamu machine, a low solo meow, Vajone, Alo object, I reference tidy, in extreme alone, a low solo meow, Miss Twilly Mena. Be in general, Mustrilanjo, UUI, let me general to have your logia. Okay, error my library journal, you know. Or integer ne pattern di diary ve chon low logi me ni na low logi me to chon yo low lai me variable byte to byte byte va lo na byte va so pi lo chon a tu byte byte lo pyo lai me ho pi na pi lo chon lagaw byte va ye tan bo chon a byte byte dot max value lo pyo lai me byte tan bo ye a myin song tan bo dip pi lai ma ho la print the max value of this will take me to do my max value and mean value the music and I got to let me down and max by the line max byt by it because I'm not a body with the name mean byt by it mean by got a by type you know I'm a much of max by a demo go the by a max value baby or mean by a demo go to know by a minimum value be that me mean the cool on job you told me maxima value of byd by x so we are max by ကို ကျွန်တော် ဖြည့် ထုတ် ထား မယ် ပြီး တော့ ကျွန်တော် အကောင် ဝင် control e နဲ့ copy control e နဲ့ copy ကူးလို့ မရ ရအောင် ကျွန်တော် ကျွန်တော် သွား လုပ် လိုက် မယ် ဒီမှာ setting ကို တစ်ချက် သွား မယ် ပြီး ရင် ကျွန်တော် key map ကို တစ်ချက် သွား ပြီး တော့ editor မှာ duplicate line ကို ကျွန်တော် control e ပါ ထပ် ထည့် မယ် လို့ ပြော မယ် right click တောက် ပြီး တော့ ကျွန်တော် add new shortcut key control e ဆို ပြီး တော့ okay တစ်ချက် နှိပ် ထား မယ် moving tab move asa tacha tan mo a control u assign lo ka raw phyet pye mae aku chan control e nei la control e a jo duplicate lo ma ba do ba dot nei mi le di na a setting un pyan twa mae chan wa ma la pi lo delete line ma chan dot the mi da na a chan tu right click thaw pi lo remove control e u phyet lai mae pi ma duplicate line un pyan sha mae duplicate entire line ne tu ma chan right click thaw pi add shortcut key control e okay apply okay so ima ekaw control e nei na copy ku wa lai me a maximum pi ya chanaw wa minimum value of by x dollar sign min by okay incredible now to chanaw run ji aw be ya ma de che nei lai me khana le saung wa le da so yin chanaw lo maximum value of by ga 127 minimum -128 era pyo chin ne de be di range na khu ja le ma be chanaw lo wa by demo ko assign lo lo ya me now de mesu yo chanaw de che pya ji aw value bb ဆိုပြီးတော့ကျွန်တော် byte demo ကို pbu data type ကိုကျွန်တော် byte byte လို့ပြီးရမယ်ပြီးတော့မှ၎င်း bb ရဲ့ demo 129လို့ကျွန်တော် assign လုပ်မယ် okay ရယ်မ128လို့ assign လုပ်တာနဲ့ပြည့်စုံတာတက်ပြီးဘာကြောင့်လဲ byte demo ရဲ့အများဆုံး demo က28လို့128လုံးမယ်ကျွန်တော်လက်ခံလို့ရတယ်ဟုတ်တယ်မလားအဲ့လိုပဲကျွန်တော်က byte demo ရဲ့ main demo ကိုကျွန်တော်သတ်မှတ်ကြည့်မယ် -128 ပေါ့ -128 မှာ okay ရယ် 129 ဆိုတာနဲ့ပြည့်စုံတာကြီးတက်ပြီး byte ကအဲ့တော့ပြောချင်တာ129နဲ့အခုမှမိတ်ဆွေတို့တုံးချင်လဲဆိုရင် byte demo ကိုတုံးချင်လဲဆိုရင်ဘလောက်နဲ့ဘလောက်အတွင်းတုံးရမလဲဆိုတော့ဒီလိုပြောကျွန်တော် demo ကိုဒီလိုလုပ်လိုက်မလားဟော bp assign လုပ်လိုက်မယ်သူကကျွန်တော် 129 assign လုပ်လိုက်မယ်ပြီးမှနောက်မှာကျွန်တော်စဉ်းစားရတာဘယ်လိုပြရမလဲဆိုတော့ minimum 1 -128 တို့ပြီးတော့ကျွန်တော် pipe time ခံပြီးတော့ maximum 128 127
အဲ့တော့ short time ဆိုတော့ကျွန်တော် short time ဆိုတော့မျိုးဖြစ်နေ Okay လားသူရဲ့ကျွန်တော် maximum value နဲ့ minimum value ကိုယူကြည့်အောင် short time ရဲ့အဲ့တော့max max short ရဲ့ min short ရဲ့ကျွန်တော်ဒီဆောက်လိုက်ပဲဘာတွေပဲနှစ်ခု var min short short သူ့ကိုလည်းကျွန်တော် short short time ပဲနော် Okay အဲ့ပေါ်မှာကျွန်တော်ဘာလို့လုပ်ရလဲဆိုတော့၎င်း max short ရဲ့ max short ရဲ့အဲတန်ဖိုးကိုကျွန်တော်ဖြည့်ထုတ်ခြင်းနဲ့ဟိုအဆိုင်လုပ်လိုက်ပဲဘာဖြစ်လဲဆိုတော့ short time dot ဆိုပြီးတော့ max value အဲ့လိုပဲ min short ရဲ့ကျွန်တော်တို့ရဲ့ value ကိုကြတော့ short time ရဲ့ min value ဖြစ်အဆိုင်လုပ်လိုက်မယ်ပြီးရင်ကျွန်တော် print ဆိုပြီးတော့ maximum value of short sorry short time is ဆိုပြီးတော့ကျွန်တော်တို့ရဲ့ maximum value ကိုပြောမယ်ပြီးရင်ကျွန်တော်က maximum ပြီးရင် minimum ပေါ့minimum ကြတော့ကျွန်တော်ကဘာပြဘာဖြစ်မလဲဆိုတော့ minimum short เนาะအဲ့တော့ကျွန်တော်ပြရမယ့်ချက်နှိပ်ကြည့်လိုက်မယ်ဆိုရင် short တာရဲ့ maximum နဲ့ minimum value နှစ်ခုရလိမ့်မယ် maximum က3262 maximum ကတော့ maximum 3262 minimum 3268အဲ့လက်တွေ့ကျွန်တော်ကမှလာပြီး assign လုပ်ထားမယ်ဥပမာ short လို့ပဲကျွန်တော်နာမည်ပြပြောင်းတော့မယ် short ပြီးတော့၎င်း short ရဲ့ value ကိုဒီလိုတန်ဖိုး assign လုပ်ထားမယ်ပြီးရင်ကျွန်တော် comment ခံထားမယ် max က max max value ကအဲ့ဒီ value min value ကကြတော့ကျွန်တော်တို့ကအဲ့ဒီ value အပေါင်း10ရှိမှကျွန်တော် assign minus i ပါတယ်အဲ့ဒါကတော့ကျွန်တော်တို့ရဲ့ဒါလည်း m sin integer circuit integer တွေလေနော် m sin integer တွေအားလုံး plus ကစာမှာပေါ့နော်ပြီးတော့ကျွန်တော်တို့ value နောက်တစ်ခုတည်ဆောင်မယ် short ရဲ့ byte ရဲ့ပြီးတော့ကျွန်တော်ဆုံးမပြောခဲ့ပါဘူးလေဒီ short ရဲ့ byte ရဲ့ in ရဲ့ long ရဲ့အဲ့တော့ integer ရဲ့ကျွန်တော်တို့က int max ဆိုပြီးကျွန်တော်ယူပြအောင်မယ် max int ဆို int max ပဲလို့ရပါပုံမှန်လုပ်ကြတာပဲနော် okay အော်ဒီမှာတစ်ချက်ပြနေတာတကယ်အကဲ3262တက်ပူကြီးပြီးတော့ကျွန်တော်ကဘာလို့ပြောင်းလိုက်မယ်နော် assign တော့ဘာဆိုပြီးတော့အဲ့ဒီ short ပုံမှာကျွန်တော်က3268ဆိုရတယ်ပြန်တာအကြီးတက်ပြီးတော့ဘာကြောင့်လဲသူ့တိုက်က short ကျွန်တော်ဟိုခွန်ထက်ပူကြီးလို့မရအောင်3269ထက်အဲ့ဒါပူကြီးကြီးကျွန်တော်က integer သုံးပါပေါ့အဲ့တော့ကျွန်တော် where မပြည့်ဘဲနဲ့ဘာပြေးလိုက်မယ်ပြောင်းချင်တရားကြီးတာပြောင်းလို့ရအောင်လို့သူ့ကိုကျွန်တော်က integer data type ing နဲ့အဲ့လိုပဲ var in main ကိုကြောက်လဲကျွန်တော်က integer data type ပေးထားမယ်ပြီးမှ၎င်းတို့ကိုကျွန်တော်တန်ဖိုး assign လုပ်မယ်ဘာလို့ assign လုပ်မလဲဆိုတော့ int max ရဲ့တန်ဖိုးကိုကျွန်တော်က int .max value လို့ပေးပြီးတော့ int min ရဲ့တန်ဖိုးကိုတော့ကျွန်တော်က int .min value လို့ပေးထားမယ်ပြီးတော့ကျွန်တော် print ဆိုပြီးတော့ print line ဆိုပြီးတော့int int max x ဆိုပြီးတော့အလိုရကျွန်တော်ပြောလိုက်မယ်နော် int max ကိုပေးထားပြီးတော့ max max ဟုတ်ပါတယ် int int integer နဲ့ int max and int min x ဆိုပြီးတော့ plus sign int min လို့ပြောလိုက်မယ် okay ကျွန်တော်တို့မပြတ်တာကြီးတန်တယ် max ရဲ့ min ဘာလို့ပြတ်တာတန်တယ်လဲကြည့်လိုက်ရင် integer data တွေတတ်မှတ်ထားတာကျွန်တော်တို့က int လို့တတ်မှတ်ထားတယ်ဒီမှာလည်းကျွန်တော်တို့က maximum int maximum value ပေးထားတယ်ပြီးတော့ဒီမှာလည်း in maximum value ပေးထားတယ်အားလုံး okay တယ်ဟောဘာလို့ပြန်လာတက်နေလဲကိုပြန်ပြီးကြည့်မယ်ဆိုရင် in max sorry my equal လာလောက်ထားတော့ကျွန်တော်ကမလာပြီးတော့ column size တော့ data type ပြီးတော့ကျွန်တော်ပြန်ရတော့ check နေကြည့်လိုက်ရတာဆိုရင်ကျွန်တော်က max integer data type ရဲ့ maximum value ကဒီတန်ဖိုး and minimum value ကဒီတန်ဖိုးလို့ရလိမ့်မယ်လက်တွေ့ကျွန်တော်က assign လာလို့ကြည့်အောင်ဒီမှာလာပြီးတော့ in ကိုပဲကျွန်တော်ထားလိုက်မယ် id int value ကျွန်တော်တက်ဖို့ပေးပြီးတော့သူ့ကိုဒီတန်ဖိုး assign လုပ်ထားမယ်။နောက်ဒါသူက integer data အဲ့တော့ဒီမှာတစ်ချက်လာပြီးပို့ပြီးတည်တောင်း int လို့ကျွန်တော်ပြောမယ်။ပြီးတော့မှ int value ကိုကျွန်တော်က height တန်ဖိုး assign လုပ်ထားလိုက်မယ်။ပြီးရင် max value တည်တောင်း max value ကဒီတန်ဖိုး min value ကဒီတန်ဖိုး plus 1ရှိမှကျွန်တော်တို့က answer of circuit integer ရဖြစ်တဲ့ကြောင့် minus လာထည့်ပေးလိုက်မယ်။ okay ကျ I'm side teacher အားလုံး plus တွေပဲအခုကျွန်တော် integer ပြီးွားပြီး long တိုက်လာအောင်မယ် long တိုက်ရလဲကျွန်တော်ဟိုဘာ long နော်နည်းနည်းမြန်ွားအောင်လို့ကျွန်တော်ဒီလိုရေးတော့မယ်နည်းနည်းမြန်ွားအောင်ဘယ်လိုရေးမလဲဆိုတော့တကောက်မဖြတ်တော့ဘူးတိအချက်ကပြီးရင်ကျွန်တော်ဘာကြီးညာပြမလဲဆိုတော့ variable integer ပြီးရင် long ဆိုတော့ long var ဆိုပြီးတော့ကျွန်တော်က long max ပြီးတော့ကျွန်တော်က
အဲ့လိုအကြီးလောင်းလို့ပြီးရင် var long long main ဆိုပြီးတော့သူ့ရဲ့တန်ဖိုးကိုကျွန်တော်က long type ပဲထားမယ်တိုက်ပဲကြက်မှတ်ပြီးတော့ဒီမှာကျွန်တော် long mask ကိုလမ်းယူပြီးတော့ assign လုပ်မယ် long long n နဲ့ long long mask ပုံမှန်စလုံးပေါင်းပြင်ရမယ်long long max ဒီမှာကျတော့ long long main okay long main အမှန်နဲ့ဒီမှာကျတော့ long long okay ဒီမှာကျတော့ကျွန်တော်က long long dot max value ကိုကျွန်တော်ယူလို့ရပြီပြီးတော့ long dot main value လည်းကျွန်တော်ယူလို့ရတယ် main value okay ဒီမှာကျတော့ကျွန်တော် main value ကို assign လုပ်ထားလိုက်မယ်ပြီးတော့ဒီမှာအဖြေထုတ်တဲ့အခါကျရင်ကျွန်တော်က max value က long dot max value နဲ့main value က long dot main value လာပြောထားလိုက်မယ်ပြီးတော့ကျွန်တော်ထင်တယ်ဒီမှာလာပြီးတော့ကျွန်တော်ကဘတ်လာအလေးခံပြီးတယ်နော်အဲ့တော့ကျွန်တော်ဘေးရောတစ်ချက်နှိမ့်လိုက်မိတ်ဆွေမြင်တဲ့အတိုင်းပဲ long value ရဲ့ maximum value နဲ့ minimum value ပြရနေတယ်အခုကျွန်တော်ကဒီမှာလာပြီးတော့ assign လုပ်ရှင် long term ကိုဖြစ်တဲ့အတွက်ကြောင့်ရှိမှကျွန်တော်ကဒီမှာလာပြီးတော့long long value လို့ပြလိုက်မယ်ပြီးတော့ကျွန်တော်ကဟိတ်တန်ဖိုး long long လို့ပြန်ပြောထားပြီးတော့၎င်း long value ကိုပါကျွန်တော်ဒီတန်ဖိုးပေးထားလိုက်လို့ရတယ် long တန်ဖိုးဖြစ်တဲ့ကြောင့် long value အားချက်ပြီးလည်းမေးရှုစင်တယ်အခုကျွန်တော်မှားလာဒီမှာလာ equal လာထည့်ထားလို့ဒီလိုဆို okay အဲ့နော်ဒီ long value မှာအန်ထည့်လည်းရမထည့်လည်းရဆိုတော့အဲ့တော့ max value ကဒီတန်ဖိုး min value ကကျွန်တော်တို့ minus ကစားတဲ့ဒီတန်ဖိုးနောက်ကတက်ကြီးမယ်ပေါ့နော်okay အားလုံး okay ပါရတယ်ကျွန်တော် long လေးတည်သွားပြီအဲ့ဆိုကျွန်တော်ဘာတွေတွားလို့ရမလဲ boolean လို့ char လို့ float လို့တွားလို့ရတယ်အဲ့တော့ဒီလိုပဲကျွန်တော်ဆက်ပြီးတော့ထပ်အလုံးလုံးမယ် f float boolean ကိုလွယ်တယ်ကျွန်တော်က bo boo ပေါ့ဗျာနော် bo ali ရဲ့ boolean okay စလုံးကြီးနေပါနော် bo ali ရဲ့ boolean boolean ကတော့ကျွန်တော် true for ပဲ1 5ပဲနော်ကျွန်တော်မပြနေအောင်မေ့ရှုလို့ boolean တမို့ assign လုပ်ချင်တယ်ဆို for greater than 5ဆိုရင်ဒါဆိုရင် for ပေါ့ဟုတ်တယ်မလားဒီကငါထပ်မကြည့်ဘူးအဲ့ဒါဒီကောင်က form ဖြစ်သွားနေတယ်အခုကျွန်တော်တွားမှာ character value character value ကြတော့ mix ရမှာလား var c ရှိရချာခအောင် c ရချာဆိုပြီးတော့သူ့တိုက်ကိုကျွန်တော်ခြားတိုက်ထားလိုက်ပြီးရင်ကျွန်တော်က၎င်းခြား value ကို c ရှိရခြား value ကို a လို့ assign လုပ်ထားမှာ character value နော်အဲ့ပြန်လာနေရှိရကျွန်တော်တို့ဘိုင်း character form မှာ double code တုံးအားနဲ့ခြားမှာဆိုကျွန်တော်က single code တုံးအားလေးနော်ဒီပုံမှာအကတတ်တာပေါ့ဒီကတတ်တာအာဒီကောင်ဆို single code တုံတုံ double code တုံတုံရတယ်အဲ့တော့ကျွန်တော်လက်တွေ run ပြမယ်ဒီမှာလာပြီးတော့အာ CCRE character x ဆိုပြီးတော့ဒီမှာကျွန်တော်က profile CCRE ဖြစ်ထုတ်ရတယ်ဒါတော့ character value ပဲ character value မှာ message ကိုအေးနော် character value ကကျွန်တော်60 bit နော်အရင်ကတော့ကျွန်တော် 8 bit ပဲတက်တယ်အခုကျတော့ unicode ကပဲဒါအကြောင်းနေနော်okay guide up ပြီးတော့ကျွန်တော် flow နဲ့ double နဲ့ကိုတွားမယ် flow နဲ့ double ရတာ ਨੇ gd ရှိတယ်အဲ့တော့ကျွန်တော်မှာ var max မှာ availability flow ဆိုပြီးတော့သူ့ကိုကျွန်တော်က flow type လို့တတ်မှတ်ထားမယ်ပြီးရင်ကျွန်တော်က၎င်း max flow ရဲ့တန်ဖိုးမှာ assign လုပ်လိုက်မယ် flow type ရဲ့ max value ပြီးရင်နောက်ထပ်ကျွန်တော် variable တစ်ခုတည်ဆောက်မယ် min flow ပေါ့ max flow ပြီးရင် min flow ၎င်း min flow variable ဒီတက်တန်ဖိုးကြာကျွန်တော် min flowmin value flow ရဲ့ min value ပေးထားမယ်ပြီးတော့ကျွန်တော်ကfavorability flow min flow max x ဆိုပြီးတော့ cross line max flow ကိုပေးထားပြီးတော့ power slot n နဲ့ flow min x ဆို dollar sign min flow ကိုပေးထားလိုက်မယ်ပြီးရင်ကျွန်တော်ပြီးရမှာချက်မိတ်ဆွေကိုနှိပ်ပြမယ်ဒါဆိုအားလုံးလုပ်နေတဲ့အတိုင်း flow type ရဲ့ min value နဲ့ max value ရလိုက်မယ် okay ကျွန်တော်က copy ကူးလိုက်ပြီး copy ကူးပြီးတော့အောင်းနေနဲ့ခြားထားမယ်ခြားထားပြီးတော့ကျွန်တော်တန်ဖိုးတစ်ခုလာကြောင်းမယ်ဒါကfavorite flow f or favorite to one flow d လို့နာမည်ပေးလိုက်မယ်သူက favorite flow type ပြီးမှကျွန်တော် flow d ရဲ့တန်ဖိုးကိုဒီတန်ဖိုး assign လုပ်ထားပြီးတော့ flow type ဖြစ်တဲ့ကြောင့်မေးဆိုတော့ f ထည့်ရအောင်နောက်ဆုံးပါတယ်နော်အဲ့တော့သူ့ရဲ့ max value က d value သူ့ရဲ့ကျွန်တော်ရဲ့ min value ကကြတော့ကျွန်တော်အောက်မှာ 1e ဆို4 to the power 4 0ပါတယ်နောက်ကတန်ဖိုးတစ်ခုစီอ่ะ e อ่ะじゃကျွန်တော်ဘာပါ exponential ပေါ့ exponential minus 45 ਨੇ to the power 10 to the power ဆိုရယ်နော် 10 to the power 4 minus 45 ਨੇ โอเคအဲ့တော့နာဒီတန်ဖိုးရပြီအဲ့တော့ကျွန်တော် double draw လို့ဟဲ့လားဒီ flow ကဘာဖြစ်နေလဲဆိုတော့ fao ဒီ flow လို့မရေးလို့တယ်နော်အဲ့တော့နောက်ဆုံးတစ်ခုကိုကျွန်တော် draw ကြည့်အောင် var var dupi double max double max dupi double dupi double ပြန်ကြောင်းက var min dupi double
ပြီးတော့ကျွန်တော်တို့လည်း DUPI တပ်ပဲတိုက်ပဲပြီးမှကျွန်တော်တို့က max double value ကိုကျွန်တော်တို့က double တိုက်ရဲ့ max double တိုက်ရဲ့ max value ပြီးတော့ max min double ရဲ့value ကြတော့ကျွန်တော်တို့က double တိုက်ရဲ့ min value ထားမယ်ပြီးမှကျွန်တော်တို့ကဒီမှာ line max max double ရဲ့ min double လာကြောင်းဝင်မယ်ပြီးတော့ကျွန်တော်တို့က double လို့ထားပေးမယ် okay အမေဆွေကျော်ဘာလို့နေတော့ကောင်းကောင်းသိမှာပါဘာလို့ဆိုထတာလွယ်လို့နော်အခုကျွန်တော်တို့အစိုင်းလို့ရရတဲ့တန်ဖိုးတွေဒီတန်ဖိုးတွေကျွန်တော်ရှာလာနော်ဒီတန်ဖိုးတွေကျွန်တော်လည်းအလွန်မမှန်မီဘူးဒါပေမဲ့သူတို့ max value min value နဲ့အလွယ်တကူကျွန်တော်ရှာပြရတာမေဆွေတို့အဲ့ဒါမှလာပြီးတော့ကျွန်တော်က dt တို့ပြောလိုက်ပြီးတော့သူတို့ကဒီ UBI double တိုက်လို့ပြော account ID မှာကျွန်တော်ဒီ max value ကိုအစိုင်းလုပ်မယ် double ဖြစ်တဲ့ကြောင့် d လို့ပေးထားလိုက်ရတယ်ပုံမှန်ကျွန်တော်ဒီမှာဘာဖြစ်လို့ဒီ data ကို equal ပဲထည့်မိလဲဆို java လာလို့ဆိုတော့နော်ဒီထည့်လဲရမှာမထည့်လဲရတယ်အဲ့တော့ကျွန်တော် min max ဆိုပြီးတော့2ရဲ့တန်ဖိုးကဒီတန်ဖိုး min value ကကျွန်တော်အောက်က10 to the power 4.10 to the power 9 minus 324 okay ကျွန်တော် java မှာအသုံးပြုရတဲ့ min value တွေ max ပဲကောင်းလဲမှာအသုံးပြုရတဲ့ min value တွေ max value တွေပါဒီ data type တွေနဲ့သူတို့တူတော်နေတဲ့တန်ဖိုးတွေအဲ byte ကြီးွားရင်ကျွန်တော်က short တုံးပေါ့ short တက်ကြီးရတဲ့တန်ဖိုးသိမ့်ခြင်းအဲ integer တုံး integer တက်ကြီးရတဲ့တန်ဖိုးဆို long တုံးပေါ့အဲ့လိုပဲကျွန်တော် double float double နဲ့ float မှာပဲ delta gain တော့ကတန်ဖိုးများများတူတော်ခြင်းဆို double တုံးအဲ့တော့ coin float တော့ပေါ့ kaida value လည်းရှိသေးတယ်။ Okay ကျွန်တော်ဒီတင်ကတော့အမြန်လေးလှုပ်လိုက်မယ်စိတ်ကူးရတာပဲလှုပ်ရင်းနဲ့ပဲဟိုကြာသွားတဲ့အတွက်ကြောင့်ဒီတင်ကတော့ကျွန်တော်ဒီမှာရက်မယ်မိတ်ဆွေတို့ကျွန်တော်ပြောခဲ့ပြီးအားလုံးက object တွေပဲ object တွေဖြစ်တဲ့အတွက်ကြောင့်ကျွန်တော်ဘာလို့လို့မရအောင်လဲဆိုတော့initialize လုပ်ပြီးတော့မကြည်ညာလို့မရဘူး။ဥပမာဆိုကြပါစို့ကျွန်တော်တို့က integer data type တန်ဖိုးတစ်ခုကြည်ညာရအောင်ပေါ့ var int ဒီက int ဆိုပြီးတော့ two data type ကိုကျွန်တော် integer လို့ပြောလိုက်လက်ခံတယ်ဒါပေမဲ့ assign မလုပ်ခွင့်နဲ့ကျွန်တော်က print ဆိုပြီး int ဒီက int ကိုဖြည့်ထုတ်တာပြက်လာရှာပြီပြီးဆိုတော့ကျွန်တော် string ဖြည့်ထုတ်လို့ထင်နေမှာကျွန်တော် string တစ်ခုခုနဲ့တွဲပြီးဖြည့်ထုတ်ပြလဲပြက်လာရှာပါပဲ။ဘာကြောင့်လဲ initialize မလုပ်လို့ initialize မလုပ်ရင်စလို့မရအောင် program run လုပ်မရအောင်ရေးလို့လည်းမရအောင်အဲ့တော့အားလုံး object တွေဖြစ်တဲ့ကြောင့် initialize မလုပ်ခွင့်သုံးလို့မရအောင်ကျွန်တော်ဟို java မှာဆိုကျွန်တော် integer data type ရဲ့ default က0လို့ပါအောင်ရှိရတယ်နော် string data type ရဲ့ default value က null လို့ပါအောင်ရှိရတယ် s.var ရေးပဲမှာ okay ဒီမှာတော့မရှိဘူးနော်အဲ့နောက်တစ်ခါတော့မှတွေ့မယ်ဒီခါတော့လောက်ပဲ